ားလုံးပဲမင်္ဂလာပါကျွန်တော်ဝေတုံမြန်မင်းပါကျွန်တော်တို့မြန်မာနိုင်ငံမှာတစောင်းမုန်းလာပြီနေဆိုတစောင်းနိုင်ပွဲကျင်းပသလိုအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံမှာလည်းတစောင်းနိုင်ပွဲတော်အနေနဲ့ရိုးရာပွဲတော်တစ်ခုကျင်းပလေးရှိပါတယ်အဲ့လိုကျင်းပတဲ့ပွဲတော်ကတော့လွိုင်းကထုံးလို့ခေါ်တဲ့မိကြခွက်ကိုရေထဲသို့ညှော်ရတဲ့စီမီမျောပွဲတလေပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုနောက်ခံထားပြီးတော့ဆရာမနင်းနူရင်အင်းဝါကနေဈေးမဲ့မျိုးရဲ့လွိုင်းကထုံးဆိုတဲ့ဝတ္ထုတစ်ပုဒ်ကိုရေးသားခဲ့မှုပါတယ်ဒါကြောင့်ဒီနေ့မှာတော့ဆရာမနင်းနူရင်အင်းဝါရဲ့ဈေးမဲ့မျိုးရဲ့လွိုင်းကထုံးဆိုတဲ့ဝတ္ထုကိုဖတ်ပြပေးခြင်းပါတယ်ဈေးမဲ့မျိုးရဲ့လွိုင်းကထုံးလွန်ခဲ့တဲ့10နှစ်ကတစောင်းတိုင်းလာပြည်မှာတော့ကျမတယောက်ဈေးမဲ့ဆိုတဲ့ညိုတဲ့မြို့ကလေးမှာပေါ်ထိုင်းလူမျိုးတို့ရဲ့တစောင်းတိုင်းပွဲကကျမကိုဝတ္ထုလေးတစ်ပုဒ်ပေးခဲ့တာသူတို့တစောင်းတိုင်းပွဲတော်ကထိုင်းလူလွိုင်းကထုံးနဲ့လွိုင်းကထုံးတောင်ညိုညိုပက်လေဝင်းရံနဲ့ဈေးမဲ့မျိုးကလေးရဲ့အလှဆုံးအချိန်နဲ့နေလို့ထိုင်လို့အကောင်းဆုံးအချိန်ဟာစောင်းဦးပေါက်ချိန်လို့ကျမကထင်တယ်နိုဝင်ဘာလဇန်ပေါ်စိမ့်စိမ့်လေးအေးမြနေတဲ့ရာသီဥတုနဲ့အတူပန်းတွေကလည်းပွင့်နေကြပြီမနေ့စောစောဆိုရင်တောင်ညိုညိုတွေကိုလွှမ်းခြုံရစ်သိမ်းထားတဲ့ဝင်းနှင်းမုံပြပြဟာတကယ့်ကိုလွမ်းစရာကြည့်လို့ကိုပဲမဝနိုင်ပါဘူးဈေးမဲ့တက္ကသိုလ်ဝင်းညင်ကလမ်းကလေးတွေကအေးချမ်းတိတ်ဆိတ်ပြီးလမ်းလျှောက်လို့ကောင်းတယ်တွေးလို့ငေးလို့လည်းကောင်းတယ်တခါတခါကြတော့လေလမ်းဘေးတစ်ပင်အုပ်စီကဂျိုးကူတန်နှွဲ့နှွဲ့ကကျမကိုအိမ်ပြန်ကြအောင်လှုပ်တက်တယ်စောင်းပုတ်တာနဲ့သူတို့ရဲ့ဓလေ့ထုံးစံပွဲတော်တွေကလည်းလာပါတော့မယ်ပန်းပွဲတော်အစားအသောက်ပွဲတော်ပိုးတယ်ပွဲတော်ချီတယ်ပွဲတော်စင့်ပွဲတော်ကျွေပွဲတော်ပျော်စရာကောင်းပြီးချစ်စရာစိတ်ဝင်စားစရာကောင်းတဲ့များစွာသောပွဲတော်တွေလာတော့မယ်ကျမအလွန်သဘောကျတဲ့ Sunday Walk ဈေးမဲ့ရဲ့ထပ်ပီကိတကားနီးကရိုးရာပစ္စည်းရိုးရာအစားအစာရိုးရာအဆူအကတွေနဲ့တနင်္ဂနွေညစည်းဟာလဲစောင်းဦးပေါက်တနင်္ဂနွေညတွေကမှပို့ပြီးအသက်ဝင်နေသလိုပို့ပြီးပျော်စရာကောင်းနေသလိုပဲကျမအခန်းမျက်နှာစာမှန်ချက်ရှည်ကြီးတွေကနေလှမ်းမြော်ကြည့်လိုက်ရင်ဈေးမဲ့မျိုးရဲ့နာမည်ကြီးစူပါမားကတ်စန်ထရယ်စူပါမားကတ်ကြီးကိုမြင်နေရတယ်။သူတို့အင်္ဂလိပ်အတန်ထွက်နဲ့စန်ထန်းစူပါမားကတ်ပေါ့။ကျမတို့တောင်မှလိုက်ပြီးနောက်ပြောင်ခေါ်ရင်းနဲ့တက္ကစီစီးတဲ့အခါကားဆရာကိုပြောရင်းနဲ့စန်ထန်းလိုပဲနှုတ်ကျိုးနေခဲ့ပြီ။ညိုမိုင်းမိုင်းရောင်စန်ထန်းကိုကျမကချစ်တယ်။ခင်လဲခင်နေ။မနေ့ breakfast အချိန်တိုင်းလဲလက်ဖိရီတောင်းရင်းစန်ထန်းကိုအမြဲမြင်ရတယ်။ကျမလိုအပ်သမျှအစားအသောက်အဝတ်အထည်ဘာညာမှန်သမျှဝယ်ကျင်တော့လဲစံထမ်းမယ်ကျမရုပ်ရှင်ရှိနေကြနေရာကလည်းစံထမ်းမယ်တခါတလေအခန်းထဲမှာတယောက်တည်းအထီးကျန်တယ်လို့ဖြစ်လာရင်ဖျက်ဆူထပြီးပြမသွားမိတာကလည်းစံထမ်းမယ်ဆိုတော့နှစ်နှစ်အတွင်းမှာစံထမ်းကိုချစ်ခင်ဆွဲလန်းမိပါပြီစံထမ်းမှာကျမဆွဲလန်းတာလေးတစ်ခုရှိသေးတယ်စံထမ်းရဲ့အောက်ဆုံးထက်ရိုးရာအဝတ်အထည်တွေရိုးရာပစ္စည်းတွေတည်တံ့ရောင်းတဲ့နေရာကစားတောက်ဆိုင်လေးပေါ့ထိုင်းအစားစာကြည့်ရောင်းတဲ့ဆိုင်ကလေးပါပဲ။ဒါပေမဲ့သူ့ရဲ့ထူးခြားချက်ကရိုးရာအကနဲ့ရိုးရာဂီတကိုအမြဲဖျော်ဖြေနေတာပဲ။ရှီမျောမျောဆိုင်နေရာကလေးရဲ့ထိတ်မှာစင်မြင့်ကလေးရှိတယ်။အဲ့ဒီစင်မြင့်ကလေးပေါ်မှာဂီတနဲ့အကအဖွဲလေးတစ်ဖွဲအမြဲရှိတယ်။အစားအသောက်ကကျမအတွက်ဒီလောက်ကောင်းတာမဟုတ်ပေမဲ့သူ့ဂီတကတော့ကျမကိုအလွန်ဆွဲဆောင်နိုင်ပါတယ်။ဈေးမဲ့မျိုးရဲ့မြောက်ဖက်ပိုင်းမှာရှိတဲ့လာနာဆိုတဲ့အရက်ကဂီတတန်းနဲ့ဒုတိယပစ္စည်းတွေကကျမတို့နဲ့အတူတူပဲယဉ်ကျေးမှုချင်းလဲကူလူဆက်ဆံခဲ့ကြတာပဲဒါပေမဲ့ရေမြေလေးအငွေ့အသက်ရနက်တွေကမတူကြလေတော့ဂီတတန်ကခွာခြားသွားတော့တာပေါ့ဘာရည်လို့မသိလာနာဂီတတန်ကိုကျမကြိုက်တယ်ဆိုင်ကလေးနဲ့တစ်သားကျမ်းမြင်ပေါ်ကအဝတ်ထိုင်ကုန်လေးတွေပေါ်မှာမြန်မာလိုတက်တောင့်တတားထိုင်ရင်လာနာဂီတတန်လေးနဲ့ထမင်းစားရတဲ့အရာသာကိုကျမအလွန်သဘောကျပါတယ်စံထမ်းရဲ့နောက်ပေါက်ကနေဝင်ရင်ဒီဆိုင်လေးနဲ့ကနီနီလေးရဲ့အဲ့ဒီစံထမ်းရဲ့နောက်ပေါက်ကိုလမ်းလျှောက်သွားလို့ရတဲ့ဖြက်လန်းကလေးတစ်ခုကိုလည်းကျမရှာဖွေတွေ့ရှိထားသေးတာဖြက်လန်းကလေးကမှတကယ့်ကိုလှပငိန်သက်အေးစေတဲ့ဖြက်လန်းလေးကျမအခန်းကဆင်းပြီးလမ်းကိုဖြက်လိုက်တာနဲ့အဲ့ဒီဖြက်လန်းလေးကိုရောက်ပြီးလမ်းကလေးရဲ့ဝေးဖယ်ရာအိမ်တွေဟာတိတ်ကိုချစ်စရာကောင်းပြီးပန်းပင်တွေတစ်ပင်တွေနဲ့အုပ်ဆိုင်နေတာပဲလမ်းကလေးပေါ်မှာဖွားဖက်တော်ပွင့်ဖက်ပန်းရောင်တွေပွင့်ဖက်အဖြူတွေပွင့်ဖက်အဝါတွေဟာတသေးသေးကြွေလို့လွမ်းစရာပန်းကင်းလမ်းကလေးပေါ်မှာ
จม่าชอบบีโซยเองโง่ตีล้วนหนาเวแรงลีปอมาจม่าเตี่ยวเทียรีอะคู่โซยจม่าเตี่ยวเทียมหูโดบ่าวปีเกเรตแบบนูเอบ้านเนียนีกาเวจม่าเขมอมยามาบีกาเนยาวลาบาร์เรทีมาตะลานีบูอัตวะตะเนลาวเซมอลูมอจูซาเคียชาดูโกจม่าเนเซเมกามยามาเมสุยรีกาเอเวจีอองกิยูซายารอราพอจมารุเนอตูอเมริกาการตะกุรุกะลายောက်ปูบองเอเวจีตูตียวกะจมารุสนีหมောင်นายเยอัจฉิเขนซอเมษวยเอฟราคอโกเยเลเนฉิญญิมะลีตีตุสนีหมောင်นันปอเปียวชวยนอกเปลี่ยนตะเดเอฟรากะเซียโตฮาตึกกันกางเนตูเวอเมริกันไกเนราท้ายနိုင်ငံကိုလဲနိုင်နေတော့တဲ့ခီးသွားဝါသနာပါတဲ့เอฟราကท้ายကိုအလွန်ကြွမ်းပြီးท้ายစကားလဲတက်တယ်ကျမခင်မုံရောက်တဲ့ညကဈေးမယ်ရဲ့အစားအသောက်ပွဲတော် Food Festival စတင်ကျင်းပတဲ့ညပေါ့ကျမတို့နေတဲ့လမ်းတွေရဲ့တောင်ဘက်ချမ်းမှာကွင်းပြင်ကျယ်ကြီးတစ်ခုရှိတယ်အဲ့ဒီကွင်းပြင်ကျယ်ကြီးရဲ့ထိပ်မှာအမြဲတမ်းအခိုင်အခန့်စောက်ထားတဲ့ဆင်မြင်းကြီးတစ်ခုလည်းရှိတယ်ပွဲလမ်းသဘင်အတွက်တမင်တကာထားတဲ့ကွင်းကြီးလို့ပဲကျမထင်တယ်ပွဲတော်တော်များများဟာအဲ့ဒီကွင်းထဲမှာပဲကျင်းပပြီးအသေးစောက်ထားတဲ့ဆင်မြင်းကြီးပေါ်မှာစူကြတီးကြကကြတော့တာပဲအစားအသောက်ပွဲတော်ကတကယ့်ကိုအစားအသောက်တွေကြီးရောင်းနေပွဲပါအစားအသောက်မှန်သမျှတနေရာထဲမှာအကုန်ရနိုင်ပြီးဈေးကလည်းနည်းနည်းလျှော့ပေးထားတယ်လေကျမတို့မြန်မာတွေလိုပဲပွဲလမ်းသဘင်ကြိုက်တတ်တဲ့ထိုင်းလူမျိုးတွေနဲ့ပွဲကတော့ကြိတ်ကြိတ်တူပါပဲဆိုတီးကလုံနေတဲ့စင်မြင့်ရှိမှစပွဲဝိုင်းနေတဲ့ကလထိုင်းတွေအများကြီးခင်းထားတယ်ကိုစားကျင်တာတွေကိုဆိုင်ကန်းတွေကနေတစ်ခါသုံးပေါက်စလေးတွေနဲ့ဝယ်ထည့်လာပြီးကွင်းလေကစပွဲဝိုင်းတွေမှာထိုင်စားကြပါတယ်ပွဲကြည့်ရင်ပေါ့စပွဲဝိုင်းများရဲ့အနီးကပ်ဆုံးနေရာမှာထိုင်းဘီယာချမ်းကောင်တာကလည်းဟီးလို့ဆိုတော့အစင်ကိုပြည်နေတာပေါ့ဘီယာကြိုက်တဲ့ effort နဲ့ကျမခင်မောကဘီယာချမ်းနဲ့အနီးဆုံးစပွဲကိုရအောင်နေရာဥကြတယ်ကျမနဲ့တီကအစားအသောက်သွားဝယ်ကြတယ်ထိုင်းထုံးစံအကင်ဆိုင်များတဲ့တွင်ငားကင်ချက်ကင်နဲ့အာလူးကင်တွေဝယ်လာပြီးစားကြစကားများကြတော့တာပေါ့စကားအများဆုံးသူကတော့ကျမပဲဖြစ်မယ်ထင်တယ်။ချစ်ခင်သူတွေနဲ့ကျမဒီလိုမနေရတာကြားပြီလေ။ကျမတို့အပြိုင်စားတော့ရေမောစကားများနေတဲ့ဘေးဝိုင်းကထိုင်းမိသားစုကကျမတို့ကိုအရှုံးပေးပြီးစပွဲဝိုင်းကထတော့ကျမခင်မောကအစားအသောက်ကတော့တို့ကရှုံးပါတယ်တဲ့။ဟုတ်ပါရဲ့မိသားစု6ယောက်စားထားတဲ့ box တွေနဲ့စားကျွင်းစားကြံတွေကမြင်မကောင်းဘူး။ကျမတို့၄ယောက်ရေမောလိုက်ကြတော့မှာပဲမိသားစုဟာစပွဲဝိုင်းတန့်ရှင်းရေးကိုတယောက်တက်လက်ဝိုင်းလုံနေတာကိုမြင်လိုက်ကြရတယ်။မြမပြည်သားကျမခင်မုံညင်သွားပြီးထိုင်းမိသားစု box တွေထဲကိုစားကျွင်းစားကြံနေထက်ကလေးတွေကခက်လန်းလန်းကအဖုံးပါတဲ့အမိုက်ပုံးကြီးတွေထဲမှာသွားထဲလူကြီးတွေကစားတောက်ဆိုင်တွေကယူလာခဲ့တဲ့လက်တုပ်တ िश ူးကြမ်းတွေနဲ့စပွဲဝိုင်းကိုတုတ်တင်ရှင်းလင်းနေတာကိုမျက်တောင်မခက်စလန်းကြည့်နေတယ်။ပြီးတော့ကျမကိုသူတို့ဘယ်တော့ကအဲ့လောက်ရင်ကျေးတော့ကြတာလဲရင်နဲ့ဘဲဒီမှာလဲဆိုတော့ကျမရဲ့လူမိုက်စကားကိုသူမတုတ်ပြန်နိုင်မဲခေါင်းကိုတဆတ်ဆတ်ညိမ့်နေ။အေးပေါ့ဟုတ်တာပေါ့ဒီလောက်များတဲ့လူအုပ်ကြီးအတွက်ဘလို့တန့်ရှင်းလုပ်ပေးနိုင်မှာလဲ။အင်မတန်ကောင်းတဲ့နီးနဲ့အင်မတန်ချစ်စရာကောင်းတဲ့စီကံလိုက်နာမှုပဲအတူယူတင်နေ။ effort လုပ်တယ်လို့ American style လက်နက်ဖက်ဖြန့်ပခုံးထွန်းပြရုံကလွဲလို့ဗာမြန်းတက်နိုင်ပါတယ်လေ။အဲ့ဒီအစားအသောက်ပွဲတော်ကစပြီးနောက်ရက်တွေနောက်ရက်တွေမှာတောင်ပေါ်ဖျားဒွိုင်းစုထက်ဈေးမယ်ရဲ့နာမည်ကျော် Night Bazaar စန်ထန်း Airport Plaza Sandy Walk စတာစတာတွေစီကျမခင်မောခမကျမတို့ခေါ်သမျှနောက်တကောက်ကောက်လက်ရရှာတော့တယ်သူခဏခဏပြန်သွားခြင်းတဲ့နေရာဟာတောင်ပေါ်ဖျားဒွိုင်းစုထက်နဲ့စန်ထန်းကလာနာဂီတာနဲ့စားတော့ဆိုင်ကလေးတဲ့ဈေးမယ်တက္ကသိုလ်ကိုကျမနဲ့နှက်ခေါက်လိုက်ပြီးသူပြန်သွားခြင်းတဲ့နေရာတဲ့တက္ကသိုလ်ဆရာလေးတလောက်တော့ရှိမှာပေါ့တဖြည်းဖြည်းနဲ့သူပြန်ရမယ့်အချိန်လဲနီးလာလို့ဈေးမယ်ပတ်ဝန်းကျင်ကမြို့ကလေးတွေစီကိုလဲပတ်ဖို့ကျမကစီစဉ်ရေးဆွဲနေတော့မှာပဲအခါမဲ့မိုးကအကြီးကျယ်ရွာပါတော့တယ်အုတ်ဆိုင်မုံပိုင်းပြီးမိုးတွေကတသေးသေးရွာနေတဲ့တညမှာဖုံးမဆက်ဘာမဆက်နဲ့တကားကိုအဆက်မပြတ်တထောက်ထောက်လာခောက်လို့သွားဖွင့်တော့ဘသူတွေမှတ်လဲမင်းတို့တန်ပြိုင်អော်လိုက်တဲ့ကျမရဲ့အသားသမီး၃កောင်ကျွတ်ဆုပ်ကလေးတွေလိုမိုးရီတွေရွှဲလို့လူမြောက်ခေါ်မောင်ရဲတိုက်တမီးမျက်နဲ့တမီးတက်လာခေစံဘယ်ရီလျှောက်သွားနေကြလဲပြောစမ်း
အောင်မအမေကဖြစ်သားတို့ကိုပြစ်ထားပြီးတော့ဟုတ်တယ်ဟုတ်တယ်လူမြောက်နှစ်ယောက်ကိုလိန်ဆွဲပြီးကျမကရေမောရတယ်ဒီသုံးကောင်ကတစ်ချိန်လုံးကျမနဲ့တရွဲ့တွဲသွားနေကြလေမင်းနူနက်ဖြန်ညာပေးမြထဲကမော်တော်ပေါ်မှာဒင်နာစားဖို့အိုးလိန်မာလိုက်တဲ့ကလေးတွေပါလားအဲ့ဒါကိုကြံစီနေတာနဲ့အတော်ပဲပေါ့ဟိုးနေအောင်ဒါကရိုးရိုးမဟုတ်ဘူးလေမနက်ဖြန်ကဆရာအတွက်ကြုံတော့ကြုံခဲတစောင်းနိုင်ပွဲလေဟင်းဟုတ်လားမသိဘူးတော့အမေဘလို့သိမလဲမနစ်ကလွိုင်းကထုံမှာအမေရန်ကုန်ပြန်နေတာကိုဟုတ်တယ်တခါမှမကြုံသေးဘူးလွိုင်းကထုံဆိုတာတစောင်းနိုင်ပွဲကိုခေါ်တာလားဟုတ်လားသာဟုတ်တယ်လေအမေရဲ့လွိုင်းကထုံကမြစ်ထဲမှာလောက်တာလားဟုတ်လားဟုတ်တယ်မြစ်ထဲမှာအလားပြရင်တွေလဲလှဲ့ကြတယ်စီမီးတွေလဲမျောတယ်ဟိုအလားပြရင်တွေကသားတို့တကြံအလားပြရင်တွေလိုပဲဟင်းလက်ဖြံမိုးတိတ်မှဖြစ်မယ်နော်နှုတ်မဘလို့လို့မလဲလိုင်းကထုံကိုမကြုံဘူးသူတမီးတက်ကပွဲပြက်မှာကိုပူပန်နေတယ်တမီးမြက်ကတော့အပိုင်ပဲမိုးကလုံးဝတိတ်မှာမပူနဲ့သူတို့လဲငါတို့လိုပဲမိုးလွဲတာတွေဘာတွေလုပ်တယ်ဟဲ့ဩကျမခင်မောင်ကတော့သူတို့သုံးကောင်နဲ့ကျမကိုပြုံးကြည့်နေတယ်ကဲဆရာမနေ့ဖြန်ညနေ6နာရီတမီးတို့လာခေါ်မယ်နော်မော်တော်က9နာရီစထွက်မှာအေးပါဗျာအေးပါဗျာစောင့်နေပါမယ်ကျေးဇူးတင်ပါတယ်အဲ့ဒီမှာနေကျမသားမောင်လူမြောက်ကမျက်နာခက်တီတီနဲ့ဝင်ချလာတယ်တခုတော့ရှိတယ်နော်အမေလိုင်းကထုံဆိုရင်အဲ့ဒီမှာအများနဲ့တိုက်ပွဲဖြစ်တယ်သီလားနှစ်တိုင်းဖြစ်တယ်ဘာတိုက်ပွဲဘာတိုက်ပွဲလဲအမေကလည်းတိုက်ပွဲပါဆိုမှတစ်ဖက်နဲ့တစ်ဖက်တနတ်တွေဘုံတွေလောင်ချတွေနဲ့တိုက်တဲ့တိုက်ပွဲပေါ့သားတို့အမြဲပြည့်ရတာဟိတ်ကောင်ဟိတ်ကောင်ကိုရင်တော့ဘာလို့လျှောက်ပြောနေရလဲကျမနဲ့တမီးသက်ကိုမောင်လူမြောက်ကတော့အတီပေါက်မျက်နှာထားနေပါပဲအမေတမီးမြက်ကလည်းမျက်နှာသေးလေးနဲ့မျက်လုံးလေးဝိုင်းလို့ကဲပါကဲပါမယုံရင်နှက်ပြန်ကြရင်အမေတို့တိမာပေါ့မောင်လူမြောက်တို့ကတော့ထုံးစံအတိုင်းလှုပ်ချလိုက်ပြန်ပါပြီဒီတခါတော့မောင်လူမြောက်ရဲ့စကားဟာမှန်ရှားပါတယ်ကျမတို့ရဲ့ထိုင်းသုံးပိန်းတုတ်တုတ်ပေးမြက်တရားနာနီးလာတာနဲ့တိုက်ပွဲတန်ကိုကြားရပါပြီတိုက်ပွဲကဖြစ်နေပါပြီအမေတိုက်ပွဲကပြင်းနေပြီလူမြောက်အော်တယ်လို့ပဲအမှန်တကယ်တိုက်ပွဲကပြင်းထန်လာပါတယ်တနတ်တန်ဘုံတန်လောင်ချတန်လက်နက်ကြီးတွေဟာပေးမြက်တဝိုက်ကိုဖုံးလွှမ်းထားပါတယ်ဖះဖះတကယ်ကိုမယုံနိုင်စရာပါလားတကယ်ကိုကြောက်စရာပါလားဟုတ်ပါရဲ့အန်ကဲတက်ဖြစ်တလောက်ကောင်းတဲ့ပြောက်တွေတခါမှမတွေ့ဘူးတမီးတက်ပြောတယ်လို့တကယ်ကိုမယုံနိုင်စရာပြောက်ဦးတန်တွေပါကဲအမေตาပြောတာယုံမီမဟုတ်လားဟဲ့ဟဲ့ဒါမြင့်ဟိုဘက်ကန်းနဲ့ဒီဘက်ကန်းတိုက်ပွဲဖြစ်နေရလေဒီတိုက်ပွဲအတွက်မိဘတွေကိုယ်တိုင်ကသားသမီးတွေကိုတေးချပြင်ဆင်ပေးတာလိုင်းကထုံမတိုင်ခင်တပတ်လောက်ကလေးကကောင်းပိမြီပိဆိုတဲ့ဗျောက်အိုးတွေကိုရှာပေးထားတာဟဲ့ဟဲ့ตาကတော့သိပ်ပြောတာပဲตาတို့မော်တော်ကတိုက်ပွဲကြားဖြစ်ရမှာနော်လွယ်တော့မလွယ်ဘူးအိုးကိုရဲကလည်းဒါဆိုရင်ကို့မှာလည်းကာခွဲဖို့လက်နဲ့ရှိရမှာပေါ့တက်ကတော့ပြန်ပစ်မှာပဲဝယ်ပေးမယ်ဝယ်ပေးမယ်ဟောဟိုမှာကြည့်လက်နဲ့ဆိုင်တွေမှာတပုံကြီးရယ်လွတ်လပ်စွာဝယ်လို့ရတယ်အိုးဟုတ်ပါရဲ့တမီးမြက်လှမ်းပြတဲ့စီကိုလှမ်းကြည့်လိုက်တော့မြေပေးဝဲရမှာခုံကလေးတွေပေါ်တင်ရောင်းနေတဲ့တနတ်တွေဘုံတွေလောင်ချာတွေပြီးတော့ ready made မီးမျောစရာတွေကလည်းလှမလှပါပဲလူတွေကလည်းကြိတ်ကြိတ်ဒူပါပဲမော်တော်ပေါ်မှာတမီးမြက်ရဲ့အစွမ်းကြောင့်ကျမတို့ဇပွဲကမော်တော်ဥပိုင်းမှာရတယ်ကျမကဒီပေးမြက်ထဲမှာမော်တော်ခုံမောင်းပြီးဖျောင်းနိုင်တဲ့ညစာဆားရတဲ့အရာသာကိုအလွန်သဘောကျတယ်။မော်တော်လေးကခက်သေးသေးပါပဲ။ရှေးဦးပိုင်းနဲ့ပဲ့ပိုင်းစပွဲကုံ6ခုံလောက်ပဲဆက်မယ်။တဝိုင်းကို4-5ယောက်ပဲဝိုင်းနိုင်တယ်။ကိုထိုင်နဲ့ကလထိုင်နဲ့မော်တော်ပေါင်းလဲကတညီရဲဆိုတော့ရေနဲ့နီနီလေးပဲပေါ့။မော်တော်ပေးအကွာဝေးတွေကလည်းဖွင့်ထားတော့စားရင်တောက်ရင်မြစ်ပြင်ရှုခင်းမြစ်ပေးဝဲရရှုခင်းကိုကြည့်လို့ရတယ်။အစားအသောက်တွေကိုမော်တော်မထွက်ခင်မှားရတယ်မော်တော်ပေါ်မှာချက်ပြုတ်ကြော်လို့မပေးဘူးဘီယာနဲ့အချိုရေရေခဲလောက်ပဲရတယ်မင်းတို့ရေတက်ကြောက်တယ်ရေပြင်တွေဘက်မှာမင်းတို့နဲ့အန်ကယ်ထိုင်ပြီးတက်အတွင်းမှာထိုင်မယ်ကောင်းမလေးဘာအခုမှကြောက်ပါပြီလဲတက်ပြောတာမှန်တယ်မော်တော်စားထွက်တော့မှပူကြောက်စရာကောင်းလာတယ်ရေပြင်ကိုလာပြီးထိတဲ့ရွှီတိုင်းဆိုတဲ့ကြောက်မက်ဖွယ်အတန်ဟာနားကိုဥသွားတာပဲမော်တော်ပေါ်ကနိုင်ငံသားဧည့်သည်တွေကတော့ပျော့သလားမမိနဲ့
အထူးအဆန်းဖြင့်သဘောတွေကျပြီးမော်တော်ပေါင်းပေါ်မှာတက်ထိုင်ကြည့်ကြတော့တယ်။အဲ့ဒီထဲမှာပြောက်ဆက်ကူလေးတွေတကားကားနဲ့ကျမသားမောင်လူမြောက်လဲပါတာပေါ့။ကျမနဲ့သမီးမြက်ကဝယ်လာတဲ့စီမီးမျောကြာကွက်လေးတွေထဲမှာသူတို့ထုံးစံအတိုင်းဆယ်ဘက်စီလေးတွေကိုထည့်ပြီးရီမာမျောကြတယ်။စိတ်ထဲမှာလဲစူတောင်းပြီးတော့ပေါ့။မိကြကွက်လေးတွေထဲမှာပတ်စံထည့်တာကနောင်နေ့နောင်နေ့တွေမှာအဥ္စာပစ္စည်းပေါများအောင်လို့တဲ့မြစ်ပြင်တစ်ခုလုံးမှာစီမီးကြာကွက်လေးတွေကတလက်လက်တရွေ့ရွေ့မျောပါလို့စီမီးလက်လက်လေးတွေပေါ်ကိုဖျောက်ကြည်စံမိုးတွေကလည်းတဖောင်းဖောင်းအဆက်မပြတ်ရွာသွန်းလို့အမေတို့သတိထားတော့တရားနာရောက်တော့မယ်ဟိုမှာဟိုမှာအမေကြည့်ကြည့်အမေတို့ကိုစောင့်နေပြီအလိုဖျားဖျားဟုတ်ပါရဲ့ပင်းမြစ်ကိုဖြတ်တဲ့တရားကြီးပေါ်မှာလှမ်းကြည့်လိုက်တော့တရားပေါ်မှာလူတွေဟာကြက်ခဲလို့သူတို့လက်ထဲမှာပြောက်ပုံးတွေကိုစီနဲ့တရားအောက်ကဖြတ်တဲ့မော်တော်တွေကိုဘုံကျဲကြမှာလေဟောအမေအမေဟိုမှာကြည့်ဟိုကျလာတဲ့ဘုံကိုကြည့်စမ်းကျမတို့ရှိကမော်တော်တစင်းပေါ်ကိုညာတန်ပေးပြီးပစ်ချလိုက်တဲ့ဘုံတစ်လုံးကိုလူမြောက်ကပြတယ်ဟာကြောက်စရာပဲကျမခင်မုန်းကတအံ့တော့အော်တယ်ကြည့်ပါအောင်သူကရေမြုပ်ဘုံများကျလို့ရေထဲကျသွားပြီးရေပေါ်မှာမီးပန်းတွေလူတရက်လောက်အထိဖြာထွက်ပြီးပချာလဲနေလိုက်တာလှတော့လှနေသေးတယ်ပြီးတော့မှအုံကနေဆိုပေါက်တယ်တော်တော်ကောင်းတဲ့ဘုံမဲกว่าလို့ကျမခင်မောကချီးကျူးလိုက်တော့မှာပဲကျမတို့မော်တော်ဟာတရားအောက်ကိုဖြတ်ပါတော့လေဒိုင်းဒိုင်းအုံရွှီးဒိုင်းအောင်မလေးဗျအမေကြီးလာပြီဗျခေါင်းကုန်းခေါင်းကုန်းနားပိတ်ကျမတို့အားလုံးမျက်လုံးတွေပိတ်နားတွေပိတ်ထားလိုက်ကြတယ်ဒီခံစားမှုဟာဘာနဲ့တူတယ်လဲဆိုတော့တကြံမှာရေပက်ခံထွက်တဲ့အခါမိသက်ပိုက်နဲ့ထိုးတဲ့မန်တက်ကိုဖျက်တမ်းရတော့မဲ့ခံစားမှုမျိုးနဲ့တူတယ်။ကျမတို့မော်တော်ဥပိုင်းရေထဲကိုဘုံတွေကတဝုံဝုံကြလန်တဲ့ကိုကြားရပြီးတဲ့အခါမှာတော့ကျမကြောပြင်ဟာဆက်ဖြင်းဖြင်းဖြစ်သွားပြီးကြောပြင်တစ်ခုလုံးရေတွေရွှဲရွှဲဆူသွားတော့တယ်။ဟာဒုနိယောက်ကိုမှန်ပြီဟေ့ကျမခင်မိုးလဲရေတွေရွှဲရွှဲဆူလို့ဟိုသုံးကောင်ကကျမတို့ကိုကြည့်ပြီးတဟားဟားရေကြတယ်မြမသွေးကိုပြမဲ့ကောင်ကအော်လိုက်တာအမေကြီးအမေကြီးနဲ့အေးလေတရားအောက်ကမော်တော်ဖြတ်ပြီးပါမှပဲကျမဖြစ်အသက်ရှူနိုင်တော့တယ်ဒါပေမဲ့မော်တော်ကတော့မြေကမ်းနှစ်ဖူးနှစ်ဖက်ကကြည်စံတွေလောင်ချတွေကြားမှာဆက်လက်ပြီးဖြတ်တန်းရအောင်ပါကမ်းပေါ်မှာပျော်ရွှင်ပောက်ခုံပြီးလက်နဲ့ကြီးပြစ်ဖို့ပြင်ဆင်နေသူတွေလေလက်မြင်နေရတယ်တော်ပါသေးရဲ့ရဲမော်တော်လေးတွေလုံကြုံရေးမော်တော်လေးတွေညစ်ထဲမှာလှည့်ပြီးစောင့်ရှောက်နေကြတာမြင်ရတယ်။သူတို့ကလည်းပျော်လို့ဟော့ကြည့်ပါဦး။မြေကမ်းဘေးကလောင်ချတစ်လုံးကရဲမော်တော်ကိုတက်တက်ထိတာပဲ။ရေပန်းတွေဖြာချသွားပြီးရဲမော်တော်ကလုံကြုံရေးတွေရေတွေရွှဲပြီးတဟားဟားနဲ့ပျော်ပျော်ပါပါမောင်းသွားကြတယ်။စီမီးလက်လက်တွေကြားထဲမှာဝေါကနေမောင်းသွားတဲ့ရဲမော်တော်ကိုလိုက်ကြည့်ရင်ကျမမျက်စီထဲမှာစီမီးခွက်တွေဘေးကငုတ်ချီပေါ်ကြီးလူကောင်းလေးတစ်ခုကိုမြင်လိုက်ရတယ်လို့ပဲကျမမျက်စီကိုစိတ်မချတဲ့ကျမကိုမျက်မှန်တက်ထားတဲ့ကျမခင်မုန်းကအတီးပြုတ်တယ်ရေထဲမှာလူတွေမဟုတ်လားဟုတ်တယ်ဥအဲ့ဒါစီမီးခွက်လိုက်ဆဲတဲ့သူတွေလေစီမီးခွက်တွေကပတ်စံလေးတွေကိုနှံ့ယူကြတာဟိုမှာလေကလေးတွေနဲ့သူတို့ကိုစောင့်နေသူကစောင့်လို့အမေကြီးဝိထုတွေပြတိလားစီမီးခွက်တွေကပတ်စံလိုက်ဆဲရင်ရေနစ်တဲ့တဲ့ကလေးတွေနှစ်တိုင်းပဲဗျကျမမြင်ရပါပြီမော်တော်နဲ့မလန်းမကန်းကရေပေါ်မှာတဖူးဖူးအသက်ရှူထုံရင်းစီမီးခွက်တွေကပတ်စံကိုလိုက်ရှာဖွေနေတဲ့ကလေးငယ်တယောက်လှပပျော်ရွှင်ပွဲလွိုင်းကတုံရှုကင်းတဲ့ကဒီမြင်ကွင်းအစိတ်ပိုင်းလေးဟာအလွန်ပဲအကြီးတန်လှပြီးကျမရင်ကိုနာကျင်စေပါတယ်ဟာမော်တော်ကလည်းအဲ့ဒီကလေးနာကဖြက်ပါတပ်ပတ်စံပေးခြင်းလို့ပါတပ်အဲ့ဒီကလေးလေးကိုပတ်စံပေးခြင်းနဲ့တမီးတက်ကတတို့တို့ရေရွတ်ပေမဲ့မော်တော်ကပတ်စံဆဲသူများနဲ့တပြေးပြေးဝေးကွာခဲ့ပြီတနက်တန်ဘုံတန်တွေကတော့စူညံတော့မော်တော်ပြန်အခွေမှာဘုံကျဲသူများရဲ့တရားအောက်ကိုကျမတို့တွေတစ်ခါပြန်ဝင်ကြရပြီမော်တော်ကန်းကိုကတ်လို့ကန်းမော်ရောက်တာနဲ့ဟိုရင်မြုပ်ဝုံးဆိုင်နဲ့တက်တက်တိုးတော့တာပဲကျမသားမောင်လူမြောက်လေခုံဆော့ခုံဆော့နဲ့ဝဲမဲဝဲမဲလှုပ်တော့တာပဲဈေးတွေကမြေပြင်ပေါ်မှာစမ်းပြတယ်ရေထဲမှာလိုပဲမီးပန်းတွေကလူတရက်လောက်ခြားခြားလဲအောင်ပန်းပြီးမှအုံကနေပေါက်တယ်မြင်းနဲ့လှုပ်ထားတဲ့အဲ့ဒီအိုးကကွဲလဲမကွဲဘူးဈေးကလည်းပေါက်လိုက်တာတစ်ဆယ်ဘတ်တဲ့မကြီးမငယ်နဲ့ကျမခင်မုံကအဲ့ဒီဘုံနှလုံးဝဲတယ်လေကျမကအမတ်တရဝဲတယ်မှတ်တာဘဲဟုတ်မလဲ
သူကအိမ်နေချင်းခြားတိတွေအတွက်အဝတ်စားတစ်တာထဲမှာအလေးခံပြီးတော့ကိုရန်ကုန်ထိတည်ဆောင်သွားတော့တာ။နောက်နှစ်နိုဝင်ဘာတစောင်းတိုင်းညမှာတော့ကျမဟာကို့မြေကို့အိမ်ကို့ရာမှာပျော်ရွှင်စွာနဲ့ပေါ့။အိမ်ရှိဝရန္တာမှာမီးပုံးတွေထွန်းညှိရင်အိမ်နီးနာချင်းကလေးတစ်တိုက်နဲ့ဆူညံလို့ပေါ့။အနီနုရေမဟုတ်ဘိုးပေးပါ။ဘဘတို့ရေမဟုတ်ဘိုးပေးပါ။မီးပုံးကိုမီးမလောင်ပဲဖျောင်းနိုင်ထွန်းနိုင်တဲ့သူကိုမုတ်ဘိုးပေးမယ်လို့ကျမကပြောထားလို့အလွန်ကဲအလွန်လဲချစ်စရာကောင်းတဲ့မောင်စွမ်းပြေးဆိုတဲ့ကောင်ကဥဆောင်អော်နေရလေသူ့ဘဘတို့ကအေးပါကွာဆိုပြီးသူ့ပဆိုင်အိမ်ကိုဖွင့်ရင်းနဲ့ကျမကိုလှမ်းပြောတယ်ဟေးလိုက်ကထုံကိုသတိမရဘူးလားအင်းရတယ်ကျမကခေါင်းညှင်ရင်းနဲ့လိုက်ကထုံတိုက်ပွဲကိုမြင်အောင်လာတယ်ပြီးတော့ဖြက်ခနဲ့သတိရသွားတယ်ဟေ့ကောင်မောင်စွမ်းပြည့်မနေ့ကမင်းဘဘတို့ပေးတဲ့ရေမြုပ်ကိုမိုက်တယ်မဟုတ်လားအကျယ်ကြီးမြည်တယ်နော်အင်မတန်အာသွတ်တဲ့မောင်စွမ်းပြည့်ကကျမကိုချက်ချင်းမဖြေဘူးပြီးတော့မှနှကန်းစူတူတူနဲ့ตาဘလို့လို့တိမာလဲတဲ့ဟုတ်တော့ဘာဖြစ်လို့လဲဘာလို့မသိရတာလဲအဟာကမမြည်ဘူးလားဟာအန်တီနုကလည်းရွှေကိုတော်လေးကလာလိုက်ခဲတဲ့မပြောမစို့နဲ့ကျမလက်ကိုဆွဲအပေါ်ထက်ကသူတို့တိုက်ခန်းစီကိုပြီးတော့သူတို့မိသားစုအိတ်တဲ့ဂရင်အောက်ဂရင်အောက်ကဂျက်တစ်တာပုံတွေကအဝိဆုပ်တွေချာမှာကျမကိုအတန်တိတ်မင်းငော့ပြတယ်သူလုံးကျုံစွာအထက်ထက်ဖွဲ့ထားတဲ့ဗျောက်ဦးလေးနှလုံးကငြိမ်ငြိမ်လေးကျမကိုကြည့်နေတယ်ကလေးကိုကျမဘာပြောရမလဲအလင်းအမြန်အုံနောက်ကိုအလုတ်ပေးနေတုံးမှာပဲရုတ်တရက်ကျမနားထဲမှာစူညံတန်တွေအော်ဟစ်တန်တွေပြီးတော့ရေမောတန်တွေ